ဝမ်းချနေပရိသတ်များအားလုံးပဲမင်္ဂလာပါရှင်။3မိနစ်ကြာမှရေအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့နှာခေါင်းသွေးရှင်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။ဒီတော့အစီအစဉ်နဲ့မစခင်မှာကျမတို့ရဲ့ဝမ်းချနေကို Subscribe လုပ်ပေးခဲ့ပါအောင်ရှင်။အသစ်တင်တိုင်းသိရအောင်ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်။နှာခေါင်းသွေးရှင်ခြင်းဟာအလွန်အဖြစ်များပြီးတော့ပူပြဲလာတဲ့နှွေရည်မှာပို့ပြီးတော့အဖြစ်များပါတယ်။နှာခေါင်းသွေးရှင်ခြင်းကိုမှန်ကန်စွာကုသနည်းကိုသိရှိခြင်းကပိုမိုလျင်မြန်စွာပျောက်ကင်းစေဖို့အတွက်ကူညီပေးပါတယ်။ထိခိုက်ဒဏ်ရာတွေပိုးဝင်တာ၊ဓမ္မတည့်တာ၊သွေးတိုခြင်း၊နှာခေါင်းကောက်ခြင်းနဲ့နှာခေါင်းထဲကိုအရာဝတ္ထုများထိုးထည့်ခြင်းစတာတွေကြောင့်နှာခေါင်းသွေးရှင်ဖြစ်စေတဲ့အကြောင်းရင်းများစွာရှိပါတယ်။မြင်မာတဲ့နေရာမှာနေခြင်းနဲ့ပူလွန်း၊ဒါမှမဟုတ်အေးလွန်းတဲ့ရာသီဥတုဟာလည်းနှာခေါင်းသွေးရှင်ခြင်းကိုဖြစ်စေနိုင်ပါတယ်။ဇက်တိုက်နှာခေါင်းသွေးရှင်ခြင်းဟာသွေးတိုယောဂ၊သွေးနဲ့ပတ်သက်တဲ့ယောဂအရက်အလွန်ကျွန်းတောက်တာဒါမှမဟုတ်အကျိတ်ကန်ဆာလိုမျိုးနာတာရှိယောဂါတွေရဲ့အကျန်းမာရေးဆိုင်ရာလက္ခဏာတစ်ခုဖြစ်နိုင်ပါတယ်။ဒါပေမဲ့နှာခေါင်းသွေးရှင်ခြင်းဟာနာတာရှိယောဂါအခမ်းအကြောင်းဖြစ်ခြင်းမှာရှားပါလာပါတယ်။နှာခေါင်းသွေးရှင်ခြင်းခံစားရရဆိုရင်တော့ထိုင်ပြီးခေါင်းကိုရှေ့ကိုအနည်းငယ်ဆောင်းပြီးတော့9မိနစ်ကနေ10မိနစ်ခန့်နှာခေါင်းကိုဖိညှစ်ထားပါ။ဒါကပေါက်နေတဲ့သွေးကြောတွေကိုပြန်ပိတ်အောင်ကုသနိုင်ပြီးတော့သွေးထွက်တာကိုရပ်တန့်သွားစေနိုင်ပါတယ်။ခေါင်းကိုနောက်ပြန်မဆောင်ပါနဲ့။အဲ့လိုပြုလုပ်ခြင်းဟာလည်းလက်ချောင်းနောက်ဘက်ကိုသွေးတွေစီးဆင်းစေပြီးတော့ရားရံခြင်းနဲ့ချောင်းဆိုးခြင်းတို့ကိုဖြစ်စေနိုင်ပြီးနှာခေါင်းသွေးရှင်ခြင်းကိုပိုဆိုးစေပါတယ်။ပြီးတော့သွေးတိတ်သွားပြီးတဲ့နောက်မှာအနည်းဆုံး15မိနစ်ခန့်နှာခေါင်းကိုလေနဲ့မှုန့်ခြင်းမှရှောင်ခြင်းမှနှာခေါင်းကိုမထိမကိုင်းခြင်းနေပူရဲထွက်ခြင်းမှရှောင်ခြင်းခြင်းဒါမှမဟုတ်ဖြစ်နိုင်မယ်ဆိုရင်တော့တစ်နေ့တာလုံးအပြင်ထွက်ခြင်းမှရှောင်ခြင်းမှတကယ်လို့သိရဲ့နှာခေါင်းကအထက်မှာပြပြပေးခဲ့တဲ့အတိုင်းပြုလုပ်ပြီးတဲ့နောက်မှာသွေးမတိတ်ဘူးဆိုရင်တော့ဆရာဝန်နဲ့ပြသဖို့လိုအပ်ပါတယ်။ရုပ်ပိုင်းဆိုင်ရာထိခိုက်မှုမရှိပေမဲ့လည်းမကြာခဏနှာခေါင်းသွေးရှင်ခြင်းခံစားရရဆိုရင်တော့စိတ်ကူတော်မှုခံယူဖို့လိုအပ်ပါတယ်။ယောဂဘုကုဆက်ခံရခြင်းတောင်မှစနစ်တကျကုသဖို့လိုအပ်တဲ့တခြားနာတာရှိကျန်းမာရေးအခြေအနေရှိတဲ့ကလေးတွေနဲ့တက်ကြီးရွယ်အိုတွေအတွက်အထူးအရေးကြီးပါတယ်။နှာခေါင်းသွေးရှင်ခြင်းအတွက်အိမ်သုံးကုထုံးတွေကတော့ရှိခဲ့ဟာသွေးကြောတွေရောင်ရမ်းခြင်းကိုရောနေစေပြီးတော့ထုံကျင်ခြင်းကိုတက်တာစေပါတယ်။ဒါကြောင့်နှာခေါင်းသွေးရှင်နေချိန်မှာရှိခဲ့ကတ်ထားပါဗီတာမင်စီအားသွေးခဲမှုကိုမျက်စံစေဖို့အကူအညီပေးပါတယ်။ Bio Flavonoids ကနှာခေါင်းသွေးယိုခြင်းကိုရပ်တန့်စေဖို့အကူအညီပေးပါတယ်။ဗီတာမင်စီနဲ့ Bio Flavonoids တွေဝါတဲ့အစားအစာသံမြာသည်လိမ္မော်သည်လိုမျိုးအသီးတွေကိုစားသုံးခြင်းကသွေးကြောတွေကိုတာမာစေပြီးတော့နှာခေါင်းသွေးရှင်နှောင်းကိုကာကွယ်ပေးပါတယ်။နှာခေါင်းသွေးရှင်ခြင်းမှာကာကွယ်ဖို့ရေနွေးငွေ့ရှူပါ။ရေနွေးငွေ့ဟာနှာခေါင်းပေါက်ကိုဆွတ်ဆွတ်စေပြီးတော့ခြောက်သွေ့ခြင်းမှာကာကွယ်ပေးတာကြောင့်နှာခေါင်းသွေးရှင်ခြင်းမှာကင်းဝေးစေပါတယ်။နှွေရည်မှာဂျုံလုံးပေါင်မှုကိုနေ့စဉ်အစားအစာမှာပါဝင်အောင်ပြုလုပ်ပါ။အဲဒီမုံမှာပါဝင်တဲ့ညစ်မာတဲ့ဆင်တက်ကခန္ဓာကိုယ်အတွင်းမှာရှိတဲ့သွေးကြောတွေကိုကာကွယ်ပေးပါတယ်။ရေတပ်ပြေဝနေပြီးတော့နှာခေါင်းခြောက်ခြင်းမှာကာကွယ်ဖို့အတွက်အရေနဲ့အရှိများများတောက်ပေးပါနှာခေါင်းထဲကိုအကြောင်းမရှိဘဲနဲ့လက်တခြားအရာဝတ္ထုများနဲ့နှိုက်ခြင်းမှရှောင်ခြင်းမှဒါတွေကတော့နှာခေါင်းသွေးရှင်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ရှင်အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘိုးတူတာလေးတွေကိုကျမတို့ဝမ်းချနေကနေစဉ်ဆက်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်ဝမ်းချနေပရိသတ်များအားလုံးလည်းယောဂဗျာတွေကိုဝင်ပြီးတော့တာယာပြရှင်တဲ့ပုံစံတွေကိုအဆက်